ူးလိုက်လည်းရောမကလေးလည်းဘူးကုန်တယ်ဘာမကြလူရဲ့ရှင်ဟိုအချို့ကပြောကြတယ်လူရဲ့ရှင်လို့တာလူပညာဆိုပြီးတတ်မှတ်ထားတာတချို့ရှိတယ်အဲ့ဒါကိုကိုယ်ကသိအောင်ကျွန်တော်ပြောချင်တာလူရဲ့ရှင်ကတကယ်တမ်းတော့လူပညာမဟုတ်ဘူးအရာရာကိုစိတ်ကဥဆောင်နေဆိုတဲ့စကားတိတ်မှန်တာပဲဗျာအဲ့ဒီစိတ်ကိုထိန်းနိုင်မှုကလည်းအရန်ခက်ပြောင်းနေတယ်ဘယ်တော့မှမဟုတ်ဘူးကွာအမင်းတို့ကလည်းညံလိုက်ကြတာကိုယ်တိုင်ဖန်တီးရာနဲ့သူများလုံမိသားဟာကို reaction လုပ်တာနဲ့ကြတော့အများကြီးကွာဝိုင်းတော့ပေမမက်လုပ်ထားတာလေအဲ့ဒါကြီးကို reaction လုပ်တာပေါ့ပါလေးနဲ့ကြည့်တာဆိုအများကြီးကွာတယ်အဲ့ကြောင့်ဘယ်လိုပဲဖြစ်ဖြစ်ကိုယ်တိုင်ဖန်တီးမှုလုပ်တဲ့လူပဲကျွန်တော်အားပေးသေးတယ်ပေါ့နော်တချို့ကြတော့လည်းဟိုပြောမှလို့လုပ်ပြီးတော့သူများထိခိုက်တာကြီးလည်းရှိတော့အဲ့ဒါကြီးကိုသတိထားတော့ကိုကပြောမှလို့လူပညာတစ်ခုပဲလုပ်ချင်တာလေအဲ့ဒါကြီးကိုကစိတ်နဲ့ဝင်သားတော့အတတ်နိုင်ဆုံးဟိုကုမင်နာလေးမပြောက်သွားအောင်ပဲထိန်းသိမ်းပြီးလုပ်နေရတာပါဟုတ်အချစ်မြောအာအယုံမဘယ်ဝါလဲတို့ကလည်းကျွန်တော်ယုံကြည်ရတယ်ညီချင်းနေရာဆိုဘယ်လိုပြောရမလဲဘယ်လိုသိုးတော်လဲသိုးရရတော့မင်္ဂလာပါဗျာဟောဒီကားမှာတော့ဒါကျွန်တော်ကုနေဝင်းရဲ့တပည့်နေရာနေပါဝင်ထားမှာเนาะကျွန်တော်ရဲ့ရံပြေပေါ့เนาะတစ်ယောက်ပေါ့ဟုတ်ဂိုင်တာလေးကတော့ဒါသိုးတပည့်ဆိုသိုးပုံစံလေးပေါ့เนาะအဲတချို့ကလည်းကျွန်တော်ယုံကြည်ရတယ်ကြီးကြီးနေရာဆိုဘယ်လိုပြောရမလဲဘယ်လိုသိုးတော်လဲသိုးရရတော့ဟုတ်ဟုတ်ဒါကတော့လူတိုင်းကတော့သူအားတန်ရာအားတန်ရာပေါ့เนาะဒါတော့လူပြည်သားတော့အကုန်လုံးလုတ်တက်ရမှာပေါ့နော်ဒါပေမဲ့လည်းတချို့ကြတော့လည်းဒီဇိုးနဲ့လိုက်တာရှိတယ်လို့တချို့ကလည်းဟာသားနဲ့ဒီကွန်မန့်နဲ့သွားတာတွေလည်းလိုက်တာရှိရပါအမျိုးမျိုးပေါ့နော်ဒါပေမဲ့ကျွန်တော်တို့ကြတော့လည်းမန်နေပြောရင်ဟောဒီကွန်မန့်ပဲအဓိကသွားတာဆိုတော့ဒီဇိုးတွေကြတော့နည်းနည်းဟိုလောက်ရတာရုပ်တည်ကြီးနဲ့သွားတာဆိုတော့နည်းနည်းတော့ခတ်တာပေါ့နော်ဒါပေမဲ့အတတ်နိုင်ဆုံးတော့ကျွန်တော်တို့လည်းကြိုးစားပြီးတော့ဟာရိုက်ပြူထားပါတယ်ဟုတ်အဲအခုကကျွန်တော်ကမန်နေပြောရုပ်ရှင်တို့ဗီဒီယိုတွေမှာအခုကျွန်တော်ရိုက်ဖြစ်တာဇိုးခန်းနေများတယ်အတငယ်ချင်းခန်းနဲ့ဒီဇိုးဖိုက်တာတွေအားရှေ့မှာလည်းရိုက်တာအများကြီးပဲကိုဂျိုးနဲ့တော့အများကြီးပဲအာဖိုက်တင်တွေပဲများတယ်ဗျာဟုတ်ကျွန်တော်ရိုက်တာပြောမယ်ဆိုဒီဘက်ကလည်းဟိုဒိုင်တာရဲ့လည်းကြည့်ရပါတော့ကျွန်တော်ဥပဒေရုပ်ကဒီဇိုးရုပ်ပေါက်လားဘလို့ဒီနေဘက်သွားတဲ့ရုပ်လားဒါသူတို့ကကြည့်တတ်တယ်လေကိုယ်လည်းပြန်ကြည့်ပါတစ်ချက်ကြတော့ဟိုပေါက်တော့ပေါက်တယ်ကိုရုပ်ကဖိုက်တင်ရုပ်နဲ့နည်းနည်းထွက်တော့ခါသားနဲ့မလိုက်ဘူးပေါ့နော်ကို့အမြင်ပေါ့နော်သူများကြတော့လည်းခါသားကြိုက်တဲ့လူကတော့မင်းရုပ်ကြည့်ရနေရှိချင်းနေရပေါ့အမျိုးမျိုးပွားကြတာဆိုလေကျွန်တော်တို့လည်းအဲ့ပုံမှာမူတည်ပြီးတော့သွားနေရတာပေါ့နော်ဟုတ်အမှန်တမ်းပြောရင်တော့ရန်ကြီးကျန်းလာဆိုလို့နှစ်ကားသုံးကားလောက်ပဲကြော်ရိုက်ခုတာပါကျန်တာကတော့ပေါ့ပွားလေးနဲ့ဇိုးဆိုပေမဲ့အလွယ်လေးနဲ့ခါသားလွယ်လေးနဲ့သွားတာဆိုတော့အဲ့တိတ်ကြီးကြီးမလှုပ်ထားတော့မရှိသေးပါဘူးဟုတ်ဟုတ်ကဲ့ခါသားတော့ပြောမယ်ဆိုတာတယောက်ကြီးကလွယ်တာမဟုတ်ဘူးကိုလည်းအခုချိန်ဒီလေးလာနေတော့ကိုယ့်ရဲ့စီးရည်ကိုကြည့်ပြီးတော့ကိုတက်နိုင်လောက်ကိုဘာလောက်သွားနိုင်လဲဆိုတော့ကိုကကြိုးစားပြီးလုပ်နေတဲ့အချိန်ကိုလို့ဟုတ်ပါတယ်။ဒီညာကြီးနဲ့ရှင်တော့ကျွန်တော်ကဘာမှမဟုတ်သေးပါဘူး။အဲ့တော့ကြောင့်ကိုလည်းကိုတက်နိုင်တာလေးကိုအတက်နိုင်ဆုံးကိုဘလို့ဘယ်ဟာထွန်းဖြစ်နေလဲဘယ်ဟာလေးရအွန်လိုင်းပေါ်မှာဟော့ဖြစ်နေလဲအဲ့ဒါလေးကိုကြည့်ပြီးတော့ကျွန်တော်ကလိုက်ပြီးတော့ပြောမှာဖိမဲ့နဲ့ကြိုးစားနေရတာဟုတ်။ reaction လို့တော့ရင်တော့တဘောမကြောက်ဘူး။ဘာဖြစ်လို့လဲဆိုတော့ reaction ကိုအချို့ကပြောကြတယ် reaction လို့တာလူပညာဆိုပြီးတတ်မှတ်ထားတာတချို့ရှိတယ်။အဲ့ဒါကိုကိုယ်ကသိအောင်ကျွန်တော်ပြောချင်တာ reaction ကတကယ်တမ်းတော့လူပညာမဟုတ်ဘူး။အရင်တော့ကျွန်တော်ကအတူလေးရိုက်တာရိုက်တော့ကြည့်လဲကြည့်ပါလေသူကလည်းဒါမှလည်း reaction ကိုပို့ပြီးတော့သူကကြည့်လာကြည့်လာတော့ဘာပြောလာလဲဆိုတော့ reaction ကြောင့်အာသူများကဘလိန်လာလည်းမဟုတ်ဘူးကိုကတိတိတိတဲ့တော့ပြောပြတာ reaction ကလူပညာမဟုတ်ဘူးဒါပေမဲ့ကိုလည်းလုံးပြနိုင်တယ်ဆိုတော့ကျွန်တော်တသက်ဒါ reaction နည်းနဲ့လုံးပြတာပဲရှိရတာကိုယ်တိုင်းလည်းလုံးဖို့လည်းမရှိပါဘူးဟုတ်ဒါတော့အများကြီးကွဲပြားတော့ဗောနော်တချို့ကလူကြီးများရင်ဒါလူပညာရှင်တွေကသတ်မှတ်ကြတာတကယ်တမ်းတော့အဲ့လိုမဟုတ်ဘူးဒီဘက်ကကျွန်တော်ပြောမှလည်းကျွန်တော်ဟာတွေကိုလည်းကျွန်တော်ဟာသားတွေလည်း reaction လုပ်တဲ့လူတွေလည်းရှိတယ်။ဒါပေမဲ့လည်းဘယ်လိုပြောရမလဲကိုယ်တိုင်ဖန်တီးရာနဲ့သူများလုံမိသားဟာကို reaction လုပ်တာနဲ့ကြတော့အများကြီးကွာဝိုင်းတော့ပေမမက်လုပ်ထားတာလေ။အဲ့ဒါကြီးကို reaction လုပ်တာပေါ့ပါလေးနဲ့ကြည့်တာဆိုအများကြီးကွာတယ်။အဲ့ကြောင့်ဘယ်လိုပဲဖြစ်ဖြစ်ကိုယ်တိုင်ဖန်တီးမှုလုပ်တဲ့လူပဲကျွန်တော်အားပေးသေးတယ်ပေါ့နော်။အခုလုံနေတဲ့လူမျိုးကဘလိန်းတာမဟုတ်ဘူး။ဒါပြောပြတာသိအောင်လို့ reaction နဲ့တကယ်လူများလုပ်တဲ့ဟာနဲ့ကွာကွာတယ်ဆိုတော့ပြောပြတာမဟုတ်ဘူး။ဆက်လုပ်တာတော့ဒါကတော့ live မှာနည်းနည်းဖြစ်ဖြစ်တယ်ဆိုကိုလုံချင်စိတ်ရှိရင်တော့လုပ်ရင်လည်းလုပ်နိုင်မယ်။အပြောမှမဆိုဒါလည်းစသရာဇိတ်တရားကျွန်တော်ရှူတင်ဇိတ်တရားလည်းမနဲ့ကိုပေါ့ဆိုက်ရဆိုတော့ပတ်စံနေမတက်နိုင်ရောကျွန်တော် reaction လေးတွေပြင်းပြီးကိုရုပ်ပြောင်းမသွားအောင်လို့လုပ်ရင်လုပ်ဖြစ်နေမှာပေါ့နော်အချင်းတွေကကောင်းလာပြီဆိုတော့ကျွန်တော်ကိုပေါ့အစ်စ်လေးပြန်ရဲတော့မှာပါဟုတ်ရှိတာပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီကလည်းလူစိတ်ဝင်စားအောင်ပြောရတာဆိုတော့ကိုကြောင့်သူများထိခိုက်သွားမှလည်းသတိထားရသေးတယ်လေကိုကရမ်းပြီးပြောလို့မရ reaction လုပ်တယ်ဆိုပေမဲ့တချို့ကြတော့လည်းဟိုပြောမှလို့လုတ်ပြီးတော့သူများထိခိုက်တာကြီးလည်းရှိတော့အဲ့ဒါကိုသတိထားတော့ကိုကပြောမှလို့လူပညာတစ်ခုပဲလုတ်ချင်တာလေအဲ့ဒါကိုကိုကစိတ်နဲ့မဝင်သားတော့အတတ်နိုင်ဆုံးဟိုကကုမင်နာလေးမပြောက်သွားအောင်ပဲထိန်းသိမ်းပြီးလုတ်နေရတာပါဟုတ်ပြောမှလို့လက်ရှိက
ဖိတဲ့တွေအမျိုးမျိုးဖြစ်တယ်ကျွန်တော်ကလည်းဘောလုံးပွဲနဲ့လည်းကွာမန်ယူဖန်လည်းဖြစ်တယ်ရောမန်ယူကြောင့်သိရလူတွေရှိတယ်လို့ဒီဒီအတိုလေးရိုက်လို့သိရလူတွေရှိရမျိုးမျိုးပွဲတာပေါ့နော်နှစ်ပိုင်းဖြစ်တယ်ရောမပြောမဲ့သူဘောလုံးဆိုလည်းဘောလုံးတက်တက်ကျွန်တော်ရရတာပေါ့နော်ဟာသားဆိုလည်းဟာသားသွားရတာအဓိကတော့ဘောလုံးဆိုတော့ဖန်တွေကများတော့မကြိုက်တဲ့လူကြလူမျိုးများတာပေါ့နော်ဒါပေမဲ့အဲ့ဒါကိုတော့မနက်မဝါရနာနေနဲ့ပဲကျွန်တော်သွားတာဒီလူမျိုးလူပညာတော့လူပညာပဲကျွန်တော်ဆက်လုပ်ဖြစ်မှာပါလို့ဟုတ်ဆက်ပြီးတော့ကျွန်တော်အသစ်ဆန်းလေးလုပ်ဖို့အတွက်ကိုဇက်လေးကိုပေါ့လည်းရေးနေရဲ့ပြီးတော့ကျွန်တော်ဗီဒီယိုရုပ်ရှင်ကားရောတခြားပြန်ကြည့်နေကြည့်ပြီးတော့အဲ့ဒါလေးအသစ်ဆန်းလေးဖြစ်အောင်တော့ကျွန်တော်တက်တက်စူးစမ်းနေပါတယ်လို့အကောင်းဆုံးနဲ့ကျွန်တော်ပြန်ပြီးတော့တိဆက်ပေးပါမယ်လို့ကျွန်တော်ကိုလည်းဆက်ပြီးအားပေးပါအောင်လို့ပြောချင်ပါတယ်ကြာဟုတ်